မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေအားလုံးကဆုတောင်းမြတ်တာပို့သလာရပါတယ်။စက်တင်ဘာလ18ရက်အင်္ဂါနေ့မနက်ဖြန်မြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်7:00နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျမရွှေနွယ်ပါဒီနေ့ညနာဆင်ကြားမယ့်သတင်းတွေကတော့ကရင်ပြည်ပါဝင်တိုင်းနယ်ပြည်နယ်လေးခုမှာမိုးကြီးနိုင်တဲ့သတင်းနဲ့အတူရခိုင်ပြည်နယ်ပုံနှံကျုံမြို့နယ်အတွင်းကစစ်ဘေးရှောင်တွေမှာအေးပြားယောဂါကူးစက်ပြန့်နှံ့နေတဲ့သတင်းအပါအဝင်နောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်ရင်းသတင်းပြည်ပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒါအပြင်အပတ်စဉ်အစီအစဉ်ပတ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာပါရှင်။လက်ရှိကာလမှာရေကြီးနှမြုံမှုကြောင့်တွေ့နေရတဲ့ကင်းနီပြည်ပါဝင်တိုင်းနယ်ပြည်နယ်လေးခုမှာမိုးကြီးနိုင်တဲ့အတွက်ရေဘေးသတိပြုကြဖို့မြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘီအန်အေအဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHDM ကစက်တင်ဘာ16ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။စက်တင်ဘာ20 21 22ရက်နေ့တွေမှာတနင်္သာရိုင်တိုင်းမွန်ပြည်နယ်ကင်းပြည်နယ်ကင်းနီပြည်နယ်တို့မှာနေရာကွက်မိုးကြီးနိုင်တယ်လို့ MOHDM ကသတိပေးထားပါတယ်။အဲ့ဒီဒေသတွေမှာမိုးကြီးမှုကြောင့်ရေကြီးမြင့်ပြိုမှုတွေဖြစ်ပေါ်လာနိုင်တာကြောင့်ထိခိုက်မှုနည်းပါးစေဖို့အတွက်ကြိုတင်ပြင်ဆင်နေထိုင်ကြဖို့လည်းအကြံပြုထားပါတယ်။လက်ရှိမှာတော့ကင်းပြည်နယ်ဖမ်းအမျိုးမှာတန်လွေမြင့်မြင့်တက်နေကမြို့ပေါ်ရပ်ကွက်တွေရေဝင်နေပြီးဒေသခံတွေကရေကြီးနှမြုံမှုကြောင့်တွေ့နေကြရပါတယ်။ကင်းနီပြည်နယ်မှာလည်းဒီမော့ဆိုမြို့နယ်အပါအဝင်ဒေသအများစုမှာရေဘေးကြုံတွေ့နေရပြီးရေဘေးသင့်ပြည်သူထောင်ထဲချီရှိနေတယ်လို့ကုညီရေးလှုပ်ဆောင်ပေးနေသူတွေထံကသိရပါတယ်။ရေကြီးမှုတွေကဆက်ရှိနေပြီးစစ်တောင်းမြေကတောင်ကုန်းမြို့နယ်မတောင်မြို့တန်လွေမြင့်ကဖမ်းအမျိုးမှာဆိုရင်ရင်မဲ့အထက်အသီးသီးရောက်ရှိနေတယ်လို့စကောင်းစီလာအောက်ကမူလဝတ္တနဲ့ဇလားပေလာညွှန်ကြားမှုဦးစီးဌာနကလည်းစက်တင်ဘာ16ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါအပြင်ရန်ကုန်မြို့ကလည်းစက်တင်ဘာ18ရက်နေ့ကနေစက်တင်ဘာ23ရက်နေ့အတွင်းအခြေခံရေးစစ်မြင့်အထက်အမြင့်ပေ20ခန်းကနေ22ပေခန်းအထိထူးကဲတည်ရတက်ရောက်ဖွဲ့ရှိကြောင်းမြမစက်ကအာနာပိုင်းတွေကစက်တင်ဘာ12ရက်နေ့မှာထုတ်ပြန်ထားပါတယ်။ရန်ကုန်မြို့အတွက်မှာငမိုးရဲချောင်းပဇွန်တောင်ချောင်းတို့ရေဝင်လာနိုင်ပြီးမြေချောင်းတွေနဲ့နေတဲ့အနေမိုင်းဒေသတွေကြိုတင်သတိပြုကြဖို့မူလဝတ္တရေးလေလာသူဦးဝင်းနိုင်ကလည်းအကြံပြုထားပါတယ်။မြန်မာနိုင်ငံမှာစက်တင်ဘာ10ရက်နေ့ကစတင်ကတိုင်ဖုန်းမုန်တိုင်းရာကီရဲ့အကျဉ်းကြံတိန်လိုက်တွေကြောင့်မန္တလေးတိုင်းပဲခူးတိုင်းရှမ်းပြည်နယ်အရှေ့ပိုင်းနဲ့တောင်ပိုင်းနေပြည်တော်နဲ့ကရင်ပြည်နယ်တို့မှာရေဘေးကြုံတွေ့ခဲ့ကြရပါတယ်။အရှိမှာတော့ရေပြန်ကျသွားပေမဲ့လည်းရေဘေးရဲ့နောက်ဆက်တွဲပြဿနာတွေကြောင့်ဘေးသင့်ပြည်သူတွေအခက်အခဲမျိုးစုံကြုံတွေ့နေကြရပါတယ်။ရေဘေးကြောင့်နိုင်ငံတော်မှာသေဆုံးသူ133ဦးရှိပြီးပျောက်ဆုံးသူ64ဦးရှိတယ်လို့စစ်ကောင်စီကစက်တင်ဘာ16ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါပေမဲ့မြေပြင်မှာတော့ရေဘေးကြောင့်သေဆုံးသူပုံမှန်များပြားနိုင်ပြီးကုညီကစေးတွေလုံလောက်စွာမရရှိတဲ့အတွက်အခက်အခဲတွေကြုံတွေ့နေရတယ်လို့ရေဘေးသင့်ပြည်သူတွေကပြောပါတယ်။လက်ရှိမှာတောင်တရုတ်ပင်လယ်အတွင်းအပူပိုင်းမုန်တိုင်းတစ်လုံးထပ်မံဖြစ်ပေါ်နေပြီးတရုတ်နိုင်ငံအနောက်တောင်ပိုင်းဟိုင်နန်ကျွန်းကိုဦးတည်ရွေးရှားနိုင်ကြောင်းနဲ့မြန်မာနိုင်ငံဘက်ကတက်ရောက်နိုင်မှုအခြေအနေကိုလေ့လာဆောင်ကြည့်နေကြောင်းဦးဝင်းနိုင်ကလူမှုကွန်ရက်ကတဆင့်အသိပေးထားပါတယ်ရှင်။မြန်မာပြည်တွင်ရေးမှာပြည်ပအင်အားစုတွေဝင်ရောက်ဆွတ်ဖက်တာနဲ့တရုတ်မြန်မာဆက်ဆံရေးမှာသဘောထားကွဲလွဲအောင်သွေးထိုးဖို့ကြိုးပမ်းနေစကလုံးတွေနဲ့လောက်ရက်တွေကိုစန့်ကျင်တယ်လို့ရန်ကုန်မြို့မှာရှိတဲ့တရုတ်တန်ယုံကစက်တင်ဘာလ14ရက်နေ့ကထုတ်ပြန်ထားပါဗျ။တချို့မီဒီယာတွေနဲ့ပုံကိုယ်တွေကမြန်မာနိုင်ငံပြည်တွင်းရေးကိုဆွတ်ဖက်နေတယ်လို့ပြစ်တင်ပြောဆိုမှုတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံပြောခွင့်ရပုံကိုယ်ကသဘောထားထုတ်ပြန်ပြောကြားလိုက်တာပါ။တရုတ်နိုင်ငံအနေနဲ့ပြည်တွင်းရေးကိုဝင်ရောက်မဆွတ်ဖက်တာကိုခိုင်မာစွာကန့်ဆဲထားပြီးမြန်မာပြည်သူကပိုင်ဆိုင်ပြီးမြန်မာပြည်သူကဥဆောင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုလိုက်နာကမြန်မာနိုင်ငံမှာမတည်မငြိမ်ဖြစ်မှုစစ်ပွဲဖြစ်ပွားမှုကိုစန့်ကျင်တယ်လို့ဆိုပါတယ်။တရုတ်မြန်မာနှစ်နိုင်ငံဟာအစဉ်လာအရချစ်ကြည်ရင်းနှီးတဲ့အိမ်နီးချင်းနိုင်ငံတွေဖြစ်တယ်လို့တရုတ်နိုင်ငံကမြန်မာနိုင်ငံရဲ့လွတ်လပ်ရေးအချုပ်အခြာအာဏာနိုင်ငံတသားတည်းဖြစ်တည်မှုနဲ့နေမည်တည်တံ့မှုကိုထိမ့်သိမ်းကာကွယ်တဲ့အပေါ်ခိုင်မာစွာထောက်ခံအားပေးတယ်လို့လည်းဆိုပါတယ်။တ
တရုတ်နိုင်ငံရဲ့မြန်မာနိုင်ငံပေါ်ထားရှိတဲ့ချစ်ကြည်ရေးမူဝါဒဟာပြည်သူတရက်လုံးကိုမျက်နှာမူကြောင့်သက်ဆိုင်ရာဘက်အသီးသီးကအမြန်ဆုံးအပြစ်ခတ်ရစဲဖို့နဲ့ငင်းချမ်းတဲ့နီလန်းနဲ့သဘောထားကွဲလဲမှုတွေကိုဖြေရှင်းဖို့လည်းတိုက်တွန်းထားပါတယ်။မြန်မာနိုင်ငံမြောက်ပိုင်းနဲ့မြန်မာနိုင်ငံအခြေအနေပြန်လည်တည်ငြိမ်ရေးဖော်ဆောင်သွားဖို့ကိုမျှော်လင့်ကြောင်းနဲ့အပြုသဘောဆောင်တဲ့အခမ်းအကဏ္ဍကနေပါဝင်သွားမယ်လို့လည်းဆိုပါတယ်။တရုတ်နိုင်ငံအနေနဲ့မြန်မာအရေးဝေမဆွတ်ဖတ်ဘူးဆိုတာအပြောနဲ့မဟုတ်ပဲလက်တွေ့တသေးပြဖို့ကိုလည်းစက်တင်ဘာလ14ရက်ကအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC တရုတ်တန်ယုံရှိမှာမြန်မာအရေးတကြွလှူရှားသူတွေကဆန္ဒဖော်ထုတ်တောင်းဆိုခဲ့ပါတယ်။လက်တွေ့အခင်းအကျင်းမှာတော့စစ်ကောင်ဆောင်လှုပ်ချင်တဲ့ရွေးကောက်ပွဲကိုထောက်ခံအားပေးကူညီနေတာအားကောင်းနေတဲ့မြောက်ပိုင်းမဟာမိတ်တွေရဲ့ထိုးစစ်တွေကိုဖိအားပေးပြီးအရှိန်လျှော့ဖို့ကြိုးပမ်းနေတာကြားဖြတ်လောင်းကစားထိန်ချုပ်ရေးအကြောင်းပြချက်နဲ့စစ်ကောင်စီပြည်ထောင်ရေးကိုငွေကြေးနဲ့နှီးပညာတွေထောက်ပံ့နေတာကုလသမဂ္ဂလုံခြုံရေးကောင်စီမှာမြမအရေးနဲ့ပတ်သက်ပြီးတာစီပိတ်ပင်ချဲလဲနေတာစတဲ့လုပ်ရက်တွေကိုတရုတ်စိုးရကပြုလုပ်နေတာဖြစ်ပါတယ်ဆင်အာနာသိမ့်မှုကိုစန့်ကျင်တဲ့ရွေးဦးတော်လှန်ရေးမှာပါဝင်နေတဲ့တိုင်းသားညီနောင်မဟာမိတ်၃ဘက်ရဲ့စီရေးတွေကိုအဟံတားဖြစ်အောင်လှုပ်ဆောင်နေတာတွေကိုလည်းတရုတ်နိုင်ငံအနေနဲ့ရပ်တန့်ဖို့လိုတယ်လို့မြမအရေးတက်ကြွလှုပ်ရှားသူတွေကတောင်းဆိုထားပါတယ်တရုတ်နိုင်ငံအနေနဲ့မြမပြည်သူတွေရဲ့ဆန္ဒနဲ့ဖြောင်းဖြောင်းကြီးစန့်ကျင်ပြီးစစ်ကောင်စီရဲ့ရွေးကောက်ပွဲကိုရပ်တည်ထောက်ခံကူညီပေးနေတဲ့အပြင်စစ်ကောင်စီပေါ်တရားဝင်မှုအတွက်အကာအကွယ်ပေးရပ်တည်မှုတွေအားလုံးကိုမြန်မာပြည်သူအားလုံးကပြင်းပြင်းထန်ထန်ရှုံချတယ်လို့လည်းအထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကထုတ်ပြန်ထားပါတယ်ကြခိုင်ပြည်နယ်ပုံနှကျုံမြို့နယ်အတွင်းကဆေးပေးရှောင်တွေမှာအေးပြရောဂါကူးစက်ပြန့်နှံ့နေပြီးလူမှုကွန်ရက်ကဲဆဲသူတို့ချို့ပါကူးစက်မှုဖြစ်ပွားနေတယ်လို့နေရောင်ကြည်ဖောင်ဒေးရှင်းထံကသိရပါဗျ။မြို့နယ်အတွင်းလူဦးရေ 2,500 လောက်ကိုစစ်တမ်းကောက်ယူခဲ့ရမှာဒီကတဲ့ August 30ရက်နေ့အထိ200ကျော်မှာကူးစက်မှုရှိနေပြီးထပ်မံစစ်တမ်းကောက်ယူမှုတွေအရ September 16ရက်နေ့အထိနှစ်ပတ်ကျော်ကာလအတွင်းမှာ300နီးပါးတိုးလာကြောင်းနဲ့စုစုပေါင်း900ကျော်အထိကူးစက်မှုနှုန်းဆိုးဝါးလာကြောင်းပြောဆိုထားပါတယ်ပုံနှကျုံမြို့နယ်မှာရှိတဲ့အောင်မြေကုန်းရဲရိုးပြင်စားတဲ့ကျေးရွာတွေမှာရှိတဲ့စစ်ဘေးရှောင်တွေနဲ့ဒေသခံတွေမှာကူးစက်မှုပုံမှုဆိုးဝါးနေရလို့သိရပါတယ်တိရောက်စွာကုသပေးမယ်ဆရာဝန်သူနာပြုမရှိတာဆေးဝါးတည်ယူဖို့မလွယ်ကူတာမလုံလောက်တာဆေးဝါးရှာပပြက်လက်တာဈေးအစမတန်မြင့်တက်တာတွေကြောင့်ကူးစက်ရောဂါပုံမှုပြန့်နှံ့လာတာဖြစ်တယ်လို့စစ်ဘေးရှောင်ကူညီကဲဆဲပေးနေသူတွေကပြောပါတယ်အေးပြန်ရောဂါဖြစ်ပွားမှုစစ်မြေကိုမသိရပေမဲ့လည်းသုံးရီချိုးရင်မတန့်ရှင်းမှုကြောင့်လို့ယူဆတယ်လို့စေဘေးရှောင်းတွေကိုကူညီပေးနေသူတို့ကပြောပါရယ်ပြီးကြတဲ့လကဆေးဝါးရှာပမှုကြောင့်ယောဂဖြစ်ပွားနေသူတွေကိုစေမီတို့တိုင်းရင်းစေးပညာရှင်တွေရဲ့ကုထုံးနဲ့ထိန်းထားပေမဲ့လက်ရှိချိန်တွေရကျန်းမာရေးလောအပေးတွေထားမှာလဲဆေးဝါးရှာပလာကြောင်းသိရပါရယ်အခုဖြစ်ပွားနေတဲ့အေးပြယောဂကနှွေးဥကလာကစတင်ပြီးတော့ကလေးတငယ်တွေမှာဖြစ်ပွားရာကနေပြန့်နှံ့မှုနှုံမြင့်တက်လာပြီးဆေးဝါးတွေလိုအပ်နေတာကြောင့်အေးဖို့အခြေအနေဖြစ်လာတာလည်းဖြစ်ပါရယ်ဒါကြောင့်ဆေးဝါးကျန်းမာရေးဝန်ထမ်းတွေကူညီထောက်ပံ့မဲ့ CSO အရက်ဖက်ဆိုင်ရာအဖွဲ့အစည်းတွေNGO အဖွဲ့အစည်းတွေရဲ့ကူညီထောက်ပံ့မှုတွေကိုလည်းလိုအပ်နေရလို့နေရောင်ကြည်ဖောင်ဒေးရှင်းရဲ့တာဝန်ရှိသူကပြောဆိုပါရယ်အေးပြားယောဂါကပုံနှကျုံမြို့နယ်အပြင်ပြီးခဲ့တဲ့ August လအတွင်းမှာကောက်ယူထားတဲ့စီရင်ချက်လက်တွေအရပေါတော်မြို့နယ်မှာလည်းလူရည်တရာလောက်ကူးစက်ခံထားတယ်လို့သိရပါရယ်အေးထိန်ချုပ်ထားတဲ့နယ်မြေတွေပါဝင်ဒေသရင်းကစပေးဆောင်2သိန်းလောက်မှာစားနပ်ရိက္ခာနဲ့စီဝါတွေလိုအပ်နေတယ်လို့အေးကထုတ်ပြန်ထားပါရယ်ရခိုင်ပြည်နယ်အတွက်မှာစစ်မှတ်ဖြစ်ပွားရာဒေသတွေကိုနိုင်ငံတကာကယ်ဆယ်ရေးအသင်းအဖွဲ့တွေအရပ်ဘတ်ဆိုင်ရာအဖွဲ့အစည်းတွေကူညီထောက်ပံ့တဲ့လမ်းကြောင်းကိုစစ်ကောင်စီတပ်ကပိတ်ပင်တားဆီးနေတာကြောင့်နာမကျန်းဖြစ်တဲ့အရပ်သားပြည်သူတွေစေဝါရရှိဖို့အတွက်အခက်အခဲတွေ့နေကြပါရဲ့ရှင်ဘူတန်တောင်ကိုခရိုင်မှာအခုသတင်းဘက်တွင်ကြုံတွေ့ခဲ့ရတဲ့ရေးပေးကြောင်းစက်တဘာ16ရက်နေ့ဒီသေဆုံးသူရုပ်အလောင်း30ကျော်ကိုရှာဖွေတွေ့ရှိထားတယ်လို့ကုညီကေချိန်လောက်ကနေတဲ့အရက်ဖက်အဖွဲ့အစည်းသုံးခုကမျိုးစိမကိုပြောပါရယ်။တောင်ကိုမှာရှိတဲ့လေးမိုင်ကျေးရွာကုန်းမှာရုပ်အလောင်း17လောင်းတင်ကျပ်နေတာကိုတွေ့ရှိထားတာဖြစ်ပြီးကုညီကေချိန်လောက်ကနေတဲ့အသက်26နှစ်ရွယ်မျိုးသားတို့လည်းသေဆုံးခဲ့တယ်လို့တောင်ကိုကုညီကေချိန်အဖွဲ့တွေကပြောပါရယ်။စစ်တောင်းမြစ်ဖြတ်တန်းအစည်းအဝေးနဲ့တောင်ကိုခရိုင်အတွင်းကနေပြီးတော့မန္တလေးတိုင်းကကြာလာတဲ့ရေတွေကစစ်တောင်းမြစ်အတွင်းကိုစီးဝင်လာတာဖြစ်တဲ့အတွက်ဒီရက်ဒေသတွေကနေမျောပါလာတဲ့ရုပ်အလောင်းတွေလည်းဖြစ်နိုင်တယ်လို့ကုညီကယ်ဆယ်ရေးလှုပ်ဆောင်ပေးနေသူတွေကသုံးသပ်ကြပါရယ်။တောင်ကိုခရိုင်အတွင်းမှာရှိတဲ့တောင်ကိုရေတာရှိအုတ်တွင်ထန်းတပင်ဖြူမုံမျိုးနဲ့ကြောက်ကြီးမျိုးတို့မှရေပိကြုံတွေနေကြတာဖြစ်ပါရယ်။ရေတက်လာတဲ့အရှိရက်တွေမှာရေစည်းတန်းနာရေမြုပ်ဧရိယာချက်ပြန့်လွန်းတာကြောင့်ကယ်ဆယ်ရေးမရောက်နိုင်ခဲ့တဲ့ဒေသတွေကိုစက်တဘာ16ရက်နေ့အထိကူညီကယ်ဆယ်ရေးလုပ်ငန်းတွေလုံဆောင်နေရဆဲဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့စစ်တောင်းမြေကတောင်ကုန်းမြို့မှာစိုးရင်ရင်မထ5ဘီခန့်မတောင်းမြို့မှာစိုးရင်ရင်မထ
တပိကွဲကြော်လွန်နေဆဲလို့စကောင်စီလောက်ကမူဆလာကစက်တဘာ16ရက်နေ့မှာထုတ်ပြန်ထားပါရယ်။တောင်ငူခရိုင်အတွက်မှာစစ်တောင်းမြေက2024ခုနှစ်အတွင်းမိုးကာလကစတင်ကရင်းနှီးကျင်းတက်ခဲ့ပူပြီးအခုတစ်ချိန်ကအဆိုးဝါးဆုံးရေကြီးနေမျိုးမျိုးကိုကြုံတွေ့နေကြရတာဖြစ်ပါရယ်။တောင်ငူမျိုးပေါ်မှာရေပိချောင်းစကန်စုစုပေါင်း50လောက်ဖွင့်ထားပြီးရေပိချောင်းပြည်သူတွေအတွက်စာနေရကအသုံးဆောင်အဝိတ်တဲနဲ့ကျမကြီးဆောင်ဆောင်မှုတွေအေးပေါ်လိုအပ်လျက်ရှိရလို့သိရပါရယ်။ရေပိချောင်းတွေခရရတဲ့ဒေသတွေမှာရေပြန့်ကြပြီးပါကပြစည်းကျွမ်းကြံရတဲ့လျှက်စင်မီကျိုးတွေကတစဉ်ဒလိုင်းမှုအနေနဲ့စစ်မှတ်ဖြစ်ပွားမှုရဒေတာတွေဖြစ်ပါကမြေမြုံမိုင်းအနေတွေကိုလည်းသတိပြုကြဖို့ကိုကျွမ်းကျင်ပညာရှင်တွေကသတိပေးထားကြပါရဲ့ရှင်။အာနာသိန်း၃နှစ်ကျော်ကာလအတွင်းမှာလူမှုကွန်ရက်ပေါ်မှာစစ်ကောင်စီကိုဝေဖန်ရေးသားလို့ဖမ်းဆီးခံရသူ1,691 ယောက်အထိရှိလာပြီးဖြစ်တယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ Data Form မြန်မာကစက်တဘာ16ရက်နေ့မှာထုတ်ပြန်ပါတယ်။သုံးနှစ်ကျော်ကာလအတွင်းရန်ကုန်နဲ့မန္တလေးတိုင်းတွေဟာလူမှုကွန်ရက်ပေါ်မှာစစ်ကောင်စီကိုဝေဖန်ရေးသားလို့ဖမ်းဆီးခံရတာအများဆုံးဖြစ်ပြီးအဲ့ဒီဒေသနှစ်ခုမှာပဲဖမ်းဆီးခံရသူ806ယောက်အထိရှိခဲ့တယ်လို့သိရပါဗျ။2024ခုနှစ်အတွင်းမှာတော့နိုင်ငံတော်ဝန်ဖမ်းဆီးခံရသူအရေအတွက်202ယောက်အထိရှိထားတယ်လို့ဒေသဖော်မြန်မာကထုတ်ပြန်ပါတယ်။သုံးနှစ်ကျော်ကာလအတွင်းဖမ်းဆီးခံရသူအရေအတွက်စုစုပေါင်းရဲ့36ရာခိုင်နှုန်းဟာအမျိုးသမီးတွေဖြစ်တယ်လို့လည်းဆိုပါတယ်။လူမှုကွန်ရက်ပေါ်မှာစက်ကောင်စီကိုဝေဖန်ရေးသားလို့ဖန်ဆီးခံရသူအများစုဟာလူမှုကွန်ရက်ဆင်မင်နာ Facebook မှာရေးသားလို့ဖန်ဆီးခံရတာဖြစ်ပါတယ်။တခြားလူမှုကွန်ရက် platform တွေဖြစ်တဲ့ TikTok, Telegram နဲ့ Viber မှာရေးသားလို့ဖန်ဆီးခံရတာတွေလည်းရှိခဲ့တယ်လို့ဆိုပါတယ်။ online ပေါ်ကရေးသားပြောဆိုမှုတွေကိုစက်ကောင်စီဘက်ကစောင့်ကြည့်ပြီးအရေးယူတာရှိတယ်လို့စစ်ဆေးရေးဂိတ်တွေမှာလက်ကင်ဖုန်းတွေကိုစစ်ဆေးပြီးဖန်ဆီးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။စစ်ကောင်စီထောက်ခံတဲ့ Telegram Channel တွေကနေလည်း online ပေါ်ကပြောဆိုရေးသားမှုတွေကိုစောင့်ကြည့်ပြီးဖမ်းဆီးအရေးယူနိုင်အောင်ကိုယ်ရည်အချက်လက်တွေစုဆောင်ပေးပို့တာနဲ့ဖိအားပေးတိုက်တွန်းတာတွေလုပ်ခဲ့တယ်လို့ဆိုပါရယ်။ဖမ်းဆီးအရေးယူခံရတဲ့အထက်မှာနာမည်ကြီးအမှုပညာရှင်တွေ၊သရုပ်ဆောင်တွေနဲ့သတင်းသမားတွေလည်းပါဝင်ပြီး online ပေါ်ကနေတဆင့်ဝေဖန်လို့ဖမ်းဆီးအရေးယူမှုတွေကိုနေ့စဉ်သတင်းစာတွေနဲ့စစ်ကောင်စီကိုထောက်ခံတဲ့သတင်းမီဒီယာတွေကနေတဆင့်နေ့စဉ်ဒီပါဖော်ပြနေတယ်လို့ Data Form မြန်မာကပြောပါရယ်။စစ်ကောင်စီကတော့လူမှုကွန်ရက်ကနေလှုပ်ဆော်ဝါရပြန်တာချင်းချောက်တာတွေပြုလုပ်ရင်းအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ52ကကြီးရဲစသက်ကြီးပုံမှ124ကကြီးပုံမှ905ကကြီးအီလက်ထရောနစ်ဆက်သွယ်ရေးဆောင်ရွက်ရေးဥပဒေပုံမှ33ကကြီးအပြင်တည်ဆဲဥပဒေတွေနဲ့အရေးယူခံရမယ်လို့2022ဇန်နဝါရီ25ရက်နေ့မှာကြေညာခဲ့ပါတယ်American အခြေစိုက် Freedom House အဖွဲ့ရဲ့ပြီးခဲ့တဲ့နှစ်အောက်တိုဘာ4ရက်ကထုတ်ပြန်တဲ့ Freedom on the Net 2023အစီအစဉ်ခန်းစာအရမြန်မာဟာအင်တာနက်လွတ်လပ်ခွင့်နဲ့ပတ်သက်လို့ကမ္ဘာပေါ်မှာဒုတိယအဆိုးရွားဆုံးနိုင်ငံဖြစ်နေတယ်လို့သိရပါတယ်ရှင်။ပြည်ရင်းသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါနားဆင်လိုက်ရအောင်ပါရှင်။Republican သမ္မတလောင်း Donald Trump ဟာ Florida ပြည်နယ်မှာတင်းငွေတွေကလုံးကြံခံရတော့မလို့ဖြစ်ခဲ့တယ်လို့ FBI ကပြောပါရယ်။အခုတော့ Trump ဟာ Beacon လုံခြုံနေပြီးထိခိုက်ဒဏ်ရာရတာမရှိဘူးလို့ Republican သမ္မတလောင်းမဲဆွယ်ရေးအဖွဲ့နဲ့ရဲတပ်ဖွဲ့ကဆိုကြပါရယ်။အနီးကပ်လုံခြုံရေးအဖွဲ့ကလည်း Trump ရဲ့ခောက်ကွင်းနယ်နိမိတ်အနီးကလက်နက်ကင်လူတစ်ယောက်ကိုတစ်ချက်ထပ်မနေလှမ်းပစ်ခဲ့ပြီးAK-47 တနက်တက်လက်နဲ့အတူပြက်မှတ်ရှာမှန်ပြောင်းတစ်ခုနဲ့ GoPro ဗီဒီယိုကင်မရာတစ်လုံးကိုတွေ့ရှိခဲ့တယ်လို့ဆိုပါရယ်။တန်ရာရှိသူကပုံနေတဲ့ခြုံတဲကထွက်ပြီးတော့အနက်ရောင်ကားနဲ့ထွက်ပြေးသွားခဲ့ပါရယ်။မျက်မြင်သက်သေတယောက်ရဲ့သတင်းပေးချက်အရရဲတွေကကားကိုခြေရာခံနိုင်ခဲ့တာပါ။နေမီဂန်ရဲမှူး Rebrack Shaw ကတန်ရာရှိသူကိုဖမ်းမိထားပြီလို့ပြောပါရယ်။ Trump ဟာ Florida ပြည်နယ် West Park ကမ်းခြေကသူ့ဆန်အိတ်နဲ့တိတ်မဝေးတဲ့ကိုပိုင်ကောက်ကွင်းမှာကောက်ရိုက်နေခဲ့တာပါ။အဲ့ဒီအချိန်မှာတန်တရာရှိသူကို Trump ရောက်လာမဲ့တကြင်အကွာအနီးကခြုံထဲမှာမြင်တွေ့ခဲ့တာဖြစ်ပြီး Trump နဲ့ Guide 300ကနေ900အကြာအကွာဝေးလောက်မှာဖြစ်ပါတယ်။ Trump ကလည်းသူဘေးကင်းသွားပြီဖြစ်ကြောင်းနဲ့ထိခိုက်ဒဏ်ရာရသူတယောက်မှမရှိဘူးလို့ရန်ပုံငွေရှောက်ပွေရေး website ကနေသတင်းစကားပါခဲ့ပါတယ်။ Trump ဟာဒီလိုဖြစ်ရရောဆိုရင်လုံးကြံဖို့ကြိုးပမ်းခံရမှုကြုံရတာနှစ်ခါရှိပြီဖြစ်ပါတယ်။တနတ်သမားက Donald Trump ကိုတကယ်ပဲပြစ်ခတ်မှုရှိမရှိဆိုတာကိုတော့အာဏာပိုင်တွေကတနင်္ဂနွေနေ့ကသတင်းစာရှင်းလင်းပွဲမှာအတည်ပြုခဲ့ခြင်းမရှိဘဲလုံခြုံရေးအဖွဲ့ကတော့တန်တရားရှိသူကိုပြစ်ခတ်မှုတွေလုပ်ခဲ့တယ်လို့ဆိုပါတယ်။ Donald Trump ဟာ Pennsylvania ပြည်နယ် Vetla မြို့မှာမဲဆွယ်ပွဲလုပ်တဲ့အချိန်မှာဇူလိုင်လ13ရက်နေ့ကပြစ်ခတ်ခံရလို့နေရွက်မှာတရားရခဲ့ပါသေးတယ်။ Republican သမ္မတလောင်း Donald Trump ကိုလုံခြုံဖို့ကြိုးပမ်းမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေလုပ်နေတယ်လို့ FBI ကပြောပါတယ်ရှင်။
နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းသတင်းလွှာကိုတင်ဆက်ပေးမှာပါရေဘေးကြောင့်အင်းလေးမှာရက်ကန်းလုပ်ငန်းရပ်တန့်ထားပြီးစိုက်ပျိုးလုပ်ငန်းတွေအထိနာတဲ့အကြောင်းသတင်းလွှာကိုဂျူချန်းကတင်ဆက်ပေးမှာပါရှင်ကမ္ဘာလှည့်ခရီးသွားတွေကိုဆွဲဆောင်နိုင်တဲ့အင်းလေးဒေတာမှာလက်တလုံးကြုံတွေ့နေရတဲ့ရေဘေးကြောင့်ရိုးရာလုပ်ငန်းဖြစ်တဲ့ရက်ကန်းစင်တွေရေမြုပ်နေလို့လုပ်ငန်းတွေရပ်တန့်သွားသလိုဒေတာရင်းစိုက်ပျိုးရေးလုပ်ငန်းတွေလည်းအကြီးအကျယ်ပျက်စီးသွားတယ်လို့ဒေတာခန်တွေကပြောပါရယ်အင်းလေးဒေတာမှာရွာပေါင်း400ကျော်ရှိတဲ့အထက်ကကျေးရွာ190ကျော်ကရေကြီးနှိမ့်မြုပ်နေတာပါအဲ့ဒီအထက်မှာရက်ကန်းလုပ်ငန်းအဓိကလုပ်ကိုင်ကြတဲ့အင်းလေးတောင်ပိုင်းကကျေးရွာတွေလည်းရေကြီးနှိမ့်မြုပ်နေတာကြောင့်လုပ်ငန်းတွေရပ်တန့်ထားပါရယ်ဒီလိုလုပ်ငန်းရပ်တန့်နေတာကြောင့်အချိန်ကြာလာတာနဲ့အမျှစားဝတ်နေရေးကျပ်တဲလာမှာဖြစ်တယ်လို့အင်းလေးဒေတာကရေးပေးတဲ့သူတွေကိုကူညီဆောင်ရွက်ပေးနေသူတယောက်ကပြောပါရယ်အင်းလေးတောင်ပိုင်းပေါ်တော့တောင်ပိုင်းမှာစီဆုံတို့ပြီးရွှေ main fuel တို့ပေါ့နော်ပြီးတော့မကြီးဆိုင်တို့ပေါ့နော်ပြီးတော့နောက်ယူရီရှိသေးရေပေါ့အဲ့ဒီယူရီကကြတော့သူတို့တွေကဒီရေတန်းလုံငန်းကိုလုံကြရပေါ့နော်ဆိုတော့ရေတန်းလုံငန်းကဒီဆေးရေတန်းလုံငန်းကိုစီးပွားဖြစ်လို့ပြင်ကြတဲ့ယူရီဖြစ်တယ်ဆိုတော့အဲ့ဒီယူရီမှာလည်းအခုရေတန်းစင်းကြီးမြုပ်သွားရေပေါ့နော်ဆိုတော့ဒီမြုပ်သွားတော့သူတို့ကကြားလာလို့ရှိရင်တော့သူတို့စောက်ဝင်ကြီးခိလာရေပေါ့နော်ရေကြီးနှိမ့်မြုပ်နေတဲ့အင်းလေးဒေတာမှာစီစုံ၊မိန်ပြို၊မကြီးဆိုင်၊ရေတန်း၊ရေသာ၊အင်းပေါ်ခုံ၊ပြပင်၊တပြေပင်အလဲဝိုင်းစတဲ့ကြီးရွာတွေကရက်ကန်းလုပ်ငန်းကိုအဓိကလုပ်ကိုင်ကြတာပါ။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာရှိတဲ့အင်းလေးဒေတာမှာလက်ရှိကြုံတွေ့နေရတဲ့ရေဘေးဟာသမိုင်းတလျှောက်အဆိုးဝါးဆုံးဖြစ်တယ်လို့အင်းလေးဒေတာခန်တွေကပြောကြပါတယ်။ကုညီဆောင်ရွက်နေသူအများစုကကံပတ်လယ်မှာရှိတဲ့ကြီးရွာ20ကျော်လောက်ကိုပဲအကူအညီရောက်ပြီးအတွင်းပိုင်းကကြီးရွာတွေမှာအကူအညီလိုအပ်နေစေဖြစ်တယ်လို့သိရပါတယ်။ဟိုအင်းလေးကနေမှတော့လုံးဝမရှိဘူးတဲ့တမိန်ပေါ့နော်ဒီနေကြီးတဲ့ပုံစံအဲ့ဒါလုံးဝစူးစုံရှိနေပေါ့ခါတင်းကတော့အဲ့လိုမျိုးမကြည့်ဘူးဟာကျွန်တော်တို့ပြောမျိုးဆိုရင်ကုန်း6လရီ6လအဲ့လိုမျိုးနေရတယ်ပေါ့နော်ဒါပေမဲ့မစူးရောပေါ့ညီမရဲ့အဲ့လိုမျိုးရွှေရပြောင်းရတယ်အဲ့လိုမျိုးလည်းမရှိဘူးမြောက်တာမျိုးတွေမရှိဘူးပေါ့နော်ကဲဆေးကြီးကတော့အဲ့ဒီအကုန်လုံးတော့မရောက်သေးပါဘူးအကုန်လုံးရောက်ပေါ်လဲတိတ်မလွေဘူးထင်တာပဲပေါ့ဟိုဟာဒီလွတ်လွတ်လပ်လပ်အကြီးကြီးကတော့အဲ့ဒီရီဝီကြီးလေးတိတားမှနေတဲ့သူတွေရဲ့နောက်ကြီးပို့မှနေတဲ့သူတွေရဲ့ပေါ့အဲ့လူတွေကတော့လုံးဝအလူအဆုံးချင်းနေပဲညီမရဲ့အဲ့ဒီကဲဆေးကြီးကတော့အင်းလေးဒေတာမှာပြီးခဲ့တဲ့စက်တဘာ17ရက်နေ့ကစပြီးရေကြီးနေတာဖြစ်ပြီးတော့ရေတက်တာရပ်သွားပြီးမြဲဒီကနေ့စက်တဘာ16ရက်နေ့အထိရေပြန်မကျသေးဘူးလို့သိရပါဗျရေကြီးမှုကြောင့်ခရီးသွားလုပ်ငန်းတွေရပ်တန့်ထားရသလိုကုန်ပစ္စည်းတွေပြက်လက်နေတာကြောင့်ငါးရက်တစ်ခါဖွင့်တဲ့ဈေးတွေမှာလည်းကုန်ပစ္စည်းတွေပြက်လက်နေပါဗျ။အဲငါးရက်တစ်ခါစီးပေါ့နော်အဲ့လိုစီးပတ်လေးစီးရှိရယ်။ဆိုတော့အဲ့ဒီစီးရတော့ဖွင့်နေတယ်တိုးတော်ညာလည်းစီးမလက်ရောင်းမယ်လူတွေကဒီဟိုလာရောင်းမယ်လူတွေမရှိဘူးပေါ့နော်ဆိုတော့ဝယ်ယူရတဲ့အခါမှာလည်းခက်ခဲတဲ့ဟာမျိုးတွေဖြစ်နေတယ်ပေါ့နော်။ပိတ်ဆိုင်ရှိလို့ဝယ်စားရင်းဆောင်မှဒီလိုမျိုးဝယ်ဖို့မရှိဘူးဖြစ်နေတယ်ပေါ့နော်။ဒီတစ်ခါကြုံရတဲ့အရေးပေးဟာဒေတာတွင်သိနှံစိုက်ပျိုးရေးလုပ်ငန်းကိုလည်းအကြီးအကျယ်ထိခိုက်စေခဲ့တယ်လို့ဒေတာခန်တောင်သူတယောက်ကပြောပါရယ်။ကြံခင်းနေလဲပြတ်တယ်။ကြောင်ခင်းနေလဲပြတ်တယ်။ကြောင်နေဆိုရင်တချို့ကြတော့ချိုးပြီးွားပြီးပေါ့နော်။ဂျိတ်တိမ်ပြီးွားပြီးပြီ။မချွေလျာသေးပဲနဲ့အဲ့ဒီသူရဲ့စိုက်ခင်းထဲမှာပဲပုံဟားပေါ့နော်။အဲပုံချွေလေးဖို့အချောက်ခံစားသဖြင့်ပေါ့။အဲ့လိုအခြေအနေမှာပါသွားတယ်။စပားကြတော့လည်းဒီစပားဆက်တွေအများကြီးရှိရင်အင်းထဲမှာအင်းစပားဆက်တွေအကုန်လုံးကအကုန်လုံးပြီးပါစပားတွေရေမြုပ်ကုန်တယ်။ကျွေးရတော့အကြီးကျယ်ကြီးခိုင်မှာအင်းစပားကလည်းဒီရှမ်းတောင်မှာစပားဆန်ဖူလုံကြီးအတွက်မှာတက္ကနအနေနဲ့ထောက်ကူပြုတယ်ဒီခန်းချင်ကတော့တနိုင်ခံလုံးပဲဒီချမ်းနေပြောင်းနေပေါ့နော်အကုန်လုံးလည်းရေမြုပ်တယ်ပေါ့ဆုံးရှုံးမှုတိုင်းတာပမာဏတော့ခုချိန်မှာတော့ခံမလို့မရသေးပါဘူးရေကြီးလို့ transformer ရေနစ်မြုပ်သွားတာကြောင့်အင်းလေးမှာလျှက်စင်မီနဲ့ဖုန်း internet line ကျတောက်နေတာ6ရက်ရှိပြီဖြစ်ပါတယ်အင်းလေးကန်တဲ့ကိုရေစည်းဝင်တဲ့နေရာ19ခုရှိပြီးရေပြန်ထွက်ဖို့အတွက်မိုးပြေရေကာတာတစ်ခုပဲရှိတာကြောင့်ရေပြန်ကျဖို့အချိန်လနဲ့အချီဆောက်ရနိုင်တယ်လို့ဒေသခံတွေကပြောပါရယ်ရေကြီးမှုကြောင့်တစ်ထပ်အိမ်တွေနှိမ့်မြုပ်နေပြီးဒေသခံတွေဟာမနှိမ့်မြုပ်အားသေးတဲ့နှစ်ထပ်အိမ်တွေမှာပေါင်းနေရတာရှိသလိုဖုံးကြီးကျောင်းတွေမှာလည်းစုနေကြရပါတယ်လက်ရှိရေပေးကြောင့်ဒေသခံတွေအတွက်ဖျောင်းတိုင်းစံစီတောက်ရည်သက်စီးဝါးတွေနဲ့အသင်စားအစားအစာတွေလိုအပ်နေတယ်လို့သိရပါတယ်ရှင်စ
ဆက်လက်ပြီးအပတ်စဉ်ကဏ္ဍအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုထုတ်လွှင့်သွားမှာပါဒီတစ်ပတ်မှာတော့ရေးပေးမှာဆုံးရှုံးခဲ့ရတဲ့အသက်တွေအတွက်ဘသူမှတာဝန်အရှိဆုံးလဲဆိုတဲ့အကြောင်းနဲ့ပတ်သက်လို့မြစီမသတင်းတော်သူချန်နဲ့သတင်းငန်းစီမံခန့်ခွဲမှု Editor ဦးစင်ဝင်တို့ကဆွေးနွေးထားကြတာဖြစ်ပါတယ်နားဆင်ကြပါရှင်ဟုတ်ကဲ့မင်္ဂလာပါဆရာဦးစင်ဝင်ရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီတစ်ပတ် Editorial Talk အစီအစဉ်မှာတော့ဒီလက်တလုံးမြန်မာနိုင်ငံမှာကြုံတွေ့လိုက်ရတဲ့ရေးပေးဖြစ်စဉ်ရဲ့နောက်ဆက်တွဲအခြေအနေကိုပြောသွားဖို့ရှိတယ်ပေါ့နော်ဆိုတော့ဒီလက်တလုံးမှာပေါ့လေလောလောလတ်လတ်ကြုံတွေ့လိုက်ရတဲ့ဒီရေးပေးကတနိုင်ငံလုံးကိုတော်တော်စိုးစိုးကြီးရိုက်ခတ်သွားတယ်ပေါ့နော်ဒီကရက်ကအခုချိန်ဒီကိုဒီဒီကဆိုးကဒီနိုင်ငံတော်ဝန်ရိုက်ခတ်နေစေဖြစ်တယ်ပေါ့လေဆိုတော့ပထမဆုံးအနေနဲ့အခုကြုံတွေ့နေရတဲ့ရေးပေးကြောင့်ဘယ်ဒေသတွေကဘလောက်ထိထိခိုက်ဆုံးရှုံးခဲ့ရပြီလဲရှင်အခုဖြစ်တဲ့ရေးပေးကဒီတိုင်ဖုံးယာကီရဲ့တက်ရောက်မှုပေါ့နော်တိုင်ဖုံးယာကီကစတင်မာလာအစောပိုင်းနဲ့ဆာခဲ့တာအဲ့ဒါကအရှိတောင်အရှာနဲ့တောင်တရုတ်ပင်လယ်တို့မှာဒီဒေသတွေမှာတက်ရောက်မှုရှိပြီးတော့အစ်မတမအပြင်းနဲ့လူသေးပြောက်များတဲ့မုန်တိုင်းကြီးဖြစ်တယ်ယာကီကြောင့်ဖိလစ်ပိုင်တရုတ်ကဟောင်ကောင်မကာအိုနဲ့ပြည်မာကြီးတွေနောက်ဗီယက်နမ်မြန်မာထိုင်းလာအိုတို့မှာတက်ရောက်မှုတွေဖြစ်တယ်ဒါပေမဲ့အဲ့ဒီအထဲမှာတော့မြန်မာကလူသေးပြောက်အများဆုံးဖြစ်ဖိလစ်ပိုင်မှာ21ယောက်သေတယ်တရုတ်ပြည်မှာကြီးမှာ4ယောက်လာအိုမှာ1ယောက်ထိုင်းမှာ42ယောက်ဗီယက်နမ်မှာ300နီးပါးနဲ့မြန်မာမှာတော့အခုဆိုရင်5နီးပါးဖြစ်သွားပြီဒီမုန်တိုင်းရဲ့တက်ရောက်မှုကမြန်မာနိုင်ငံထဲမှာမြို့နယ်80နီးပါးမှာရေကြီးရေလျှံဖြစ်တဲ့အပြင်မြေပြိုတာကြောင့်ရွာလုံးကျွတ်သေးရွာလုံးကျွတ်ပျောက်သွားတာเนาะလူသေးပြောက်များတာတွေဖြစ်ခဲ့တယ်နေပြီးတော့ကောင်စီတဲ့ကပြင်းမနာလေဝေးတက်ကုန်းဇေယတီရိပုပ္ပတီရိနောက်နေပြီးတော့နဲ့ကတ်နေတဲ့မန္တလေးတိုင်းကရမဲသိန်းနဲ့ပျော်ပွဲကြောက်ဆဲလွင်ပြင်းရှမ်းပြည်နယ်တဲ့ကလောညောင်ရွှေရွှေညောင်အင်းလေးဒေသတာချီလေးနောက်ကရင်ပြည်နယ်ထဲမှာဆိုရင်ဖတ်အံမြဝတီပဲခူးတိုင်းထဲမှာတို့တောင်ကူခရိုင်တစ်ခုလုံးပေါ့နော်ဒီရေပေးကိုဒါကြုံရတာဆယ်စုနှစ်ပေါင်းများစွာမှာအဆိုးဆုံးကြုံတွေ့ရတဲ့ဟာဖြစ်နေနေပြီးတော့ပုပ္ပတီရီကနေတက်ကုန်းရမဲတင်းပျော်ပွဲအထိမိုင်း80လောက်ပတ်လေရတက်ရောက်မှုရှိတယ်။မြစ်သားကနေတာကြီးဒီလောက်ကျယ်တဲ့ဧရိယာကြီးထဲမှာပင်လယ်ပြင်လို့ဖြစ်သွားတဲ့ရေကြီးကျယ်တဲ့ဟာ။နောက်မြေပြိုမှုဆိုရင်ရမဲတင်းတို့ကလော်တို့မှာဖြစ်ခဲ့တယ်။အခုလူသေးစင်းက9နာကတ်သွားပြီးတော့ပျောက်ဆုံးတဲ့သူကလည်းရှိနေသေးတယ်။အဲဒါနောက်ထပ်ညာနဲ့ချီပြီးတော့ပျောက်ဆုံးမှုတွေရှိတယ်။ပျက်စီးဆုံးရှုံးမှုကများနေပေမဲ့ဒီဖြစ်တဲ့ဒေသတွေမှာလျှက်စစ်မီးနဲ့မုံဖုံးလိုက်မှာပြတ်တောက်သွားတာကြောင့် online နေအကူအညီတောင်းခံမှုတွေကလည်းကျွန်တော်တို့တွေ့ရတဲ့ဟာက tip of the iceberg ပေါ့နော်ရေခဲပြင်ရဲ့တစုံတစပဲဒါ online မှာတွေ့နေရအသက်ရှင်ကျန်နေတဲ့သူတွေတဲမှာအိမ်ကောင်မိုးပေါ်ပိတ်မိနေတဲ့သူတွေတစ်ပင်တွေမှာဖက်တွယ်ရင်ကျန်ခဲ့သူတွေရှိသလိုတချို့ဆိုရင်အလောင်းနဲ့အတူညာလုံးပေါက်အတူရှိနေပြီးရောမှာကဲဆယ်ရေးဖွဲ့တွေတွေးပြီးတော့အသက်ရှင်သွားတဲ့အဖြစ်ပြက်တွေလည်းရှိတယ်။ပိုပြီးဆိုးတာတော့ရေကြီးနေတဲ့အချိန်ကဲဆယ်ရေးပိုင်အားနေတာကြောင့်ကဲဆယ်ခံပြီးတော့မှအေးပတ်ပြီးတော့သုံးပါးကုန်တာတွေရှိသလိုကဲဆယ်ရေးအဖွဲ့တွေလုံးဝရောက်မလာတဲ့ရွာတွေကလည်းများကြီးရှိနေနိုင်တယ်။အုတ်ချုပ်ကြီးရဲ့ဗဟိုချက်မှလို့ပြောတဲ့နေပြီးတော့ကောင်စီနယ်မြေထဲမှာတော့မှကဲဆယ်ရေးတွေကအချိန်ရောက်မလာနိုင်ခဲ့ဘူး။အခုအင်းလေးမှာဆိုရင်ဒါရေချဖို့ကတဲ့တင်ပတ်တွေနဲ့ချီကြာနိုင်သေးတယ်အချိန်တွေကတော့စိုးဝါလာတဲ့စိတ်မကောင်းပွဲအနေထားပါပဲကျူချိုင်းဒီခုနဆရာပြောပါတယ်ဒီရေကြီးတာပေါ့လေတခြားနိုင်ငံတွေမှာလည်းရေကြီးကြတယ်ဆိုပေမဲ့စည်ရင်းတွေအများဆိုရင်သိဆုံးမှုကမြန်မာနိုင်ငံကအများဆုံးဖြစ်နေတာပေါ့နော်ပြီးတော့ဒီရေပေးမကြုံခင်မှာကြိုတင်ကောက်ွဲပို့ကိုလည်းစကောင်စီကပြက်ကွက်ခဲ့တာမျိုးရှိတယ်ပေါ့လေရအမုံတိုင်းရှိတယ်မိုးကြီးမယ်ဆိုတာတော့ပဲတာမန်ပြောဆိုနေတာမျိုးပဲရှိတယ်ဒီတလောက်ကြိုတင်ကောက်ွယ်ရမယ်ဆိုတာမျိုးဖိဖိစီစီပြောဆိုသတိပေးနေတာမျိုးမရှိခဲ့ဘူးပေါ့နော်အဲ့ဒါကိုမတွေ့ခဲ့ရဘူးပြီးတော့ခုနကလည်းဟိုဆရာပြောတဲ့အထက်မှာလည်းပါတယ်ပေါ့နော်ဒီနေပြီးတော့မှဖြစ်နေတာတောင်မှကုညီကယ်ဆယ်ရေးတွေမရောက်လာဘူးပေါ့နော်ဝယုံသုံးကားဖြစ်နေတဲ့အခြေအနေမှာလည်းဒီစစ်ကောင်စီရဲ့လူကပြန်ဌာနကတိတ်ပြီးတော့အလုံးမလုံးနိုင်ဘူးပေါ့နော်ဆိုတော့ဒီလိုမျိုးကြိုတင်ကောက်ွယ်မှုတွေမလုပ်နိုင်တာတွေပြီးတော့ဒီရေတက်နေတဲ့အချိန်မှာထိရောက်အောင်မကဲနိုင်လို့ဆုံးရှုံးခဲ့ရတဲ့အသက်တွေအတွက်ဒီဘသူမှတောင်းဝန်အရှိဆုံးလို့ပြောလို့ရမလဲရှင်စစ်ကောင်စီကတော့ဒီကယ်ဆယ်ရေးစကန်189ခုမှာရေဘေးသင့်လူဦးရေ2000000ခန့်ပေါ်လုံနေကြတယ်เนาะဒီရေဘေးသင့်ပြည်သူတွေကို
ที่ที่ยาวๆคุณยี่เบ้บอกสกาวน้องปัจจุบันยี่ไม่เอาแล้วกูเรียนจีจันที่บ้านเลยสวีดอ่ะแต่ทิ้งทุกอย่างดาบีแม่เล็ดด้วยมาแกเจอยี่ดีที่ที่ยาวๆมาเล่ากูมาเล่าไหนจะน้องยี่น้องจ้องเช็ดจีนักคุชีเร่แต่เช็คก็ตุ่นเป็นเสียงมุ่งมาเล่าทากันพอตุ่นตีไล่เดชเองเปียสีดีจีมาเลยสุดาตีไล่เดชเองมาเย็บเต็มตีตากะติดเจ็บยังโดนนะ นับวิโดลูรูเชียบิวบอลันดียาคงยักษ์อาณาเต็งไล่เด็ดด้วยที่ใครเปียบยาตัวนั้นจ้าที่ยาวเด็กเกเซยี่โลจิสติบอ่ะมาเล่าไหนเนาะไอ้ดอกยิบว่าชงเบียวอะไรที่กำจียาเอาตุ๊กทันจีนี่อะไรตัวเนวิโดเนี่ยนี่ตัวไวมาหรอมาเกเซยี่พี่ซีซีมาเล่าไหนนะเจเนียร์ยาร์ดอกแทบยอมนี่เนาะตาวิชีร่ารอไม่เอาไหนไหมยิมมาโกมูนันต์เตยามูสอบันยามาไม่เอาไหนอ่ะ บอลมวยจีราลูมิโอยิ่งมาบาร์เรฮารีเลวน้าสโตรเชียลมีเดียมาพิจิตรเว็บนารีมีอะไรมาอะไรนี่วิโดตัวใหญ่ยงน้าแต่ยงเนี่ยตีบุยดำเอาเนาะแต่ละจูดาตัวจีวิโดตับบงทั่วเดนน้าอีจูดาตัวชุนิฟาวนี่เว็บวิโดอะไรสักอย่างที่เสตาริอาเกเดย์ลูกบาร์เรสูเรฮามิโอพิอาเนจินเนี่ยลาลูเนเนจินเนี่ยตับบงใหญ่วิโดตับบงทั่วจ้าโฟโต้บอลเลติสเลวดาเกเดย์ยาร์เด็กเล็ดด้วยมา ยอมมาแล้วลากไปเอาสูเรปุ่นสิเนี่ยที่เกษตรีกูเลิกด่าสีเดจังสีนี่ดีเลยอย่าไปปล่อยอุสามีนะตัวเราเป็นเลิกด่าทีเราจีมาเรจีบีกูนั่งงานอ่ะเส้นตั้มมาบีร์อ่ะอย่าให้ยินเนี่ยสปีบอดีตอมบีร์อ่ะเกล้ามาตัวอย่างแต่เกิดเราเปลี่ยนจีโรชินี่พิวเรจีจีเลยสุดาเนี่ยมาเนี่ยมาพินิจารุเปลี่ยวลุยอ่ะทำไมเสกังจีอ่ะแต่เนี่ยประเดี๋ยวเราโจทย์ทีมพิเศษมุ่งไปอ่ะ เกษตรีไปเนาะว่ามาอะไรอย่างเงี้ยเราเล่ามาแล้วตัวอย่างที่เราตบ้าไปเนี่ยกิจการเดียวทวีโอว่าไปเนี่ยสิมันคำว่ามูอุจิธานะโมดมิตะโมเซล่าผู้สังยีเนี่ยเสด็จยีและเสียส่วนอาเซียนเนี่ยสาเร่ที่เราอุจิธานาเรียนยาที่ป้องสัตว์ละว่ามาใช่ไหมทำไมมาเล่าสาวนั่งเงี้ยโมเซล่าเป็นการอ่ะยี่จีเมสุเรฮาวแต่ว่าไปเนี่ยสิมันคำว่ามูอุจิธานายอทวีโอโกย จบีอติปีเกอเอราโกพิเศษนะเลือดด้วยของเดปอร์อาเนเรสุบิโดรูเทปยอดอะไรด้วยลูกเก็บยังจีบยังนอเลลูกเก็บยังอาบาดเจ็บเลยไม่ใช่ลูกตัวเย่จวนจีนนั่นนี่อะไรซีเรียนเล่าตัวจ้าไอ้ดอกตัวบาดเล่าเลยเอาเวนัสบอกเนาะที่ตัวเบียร์เนี่ยนับแต่วิโดเอาเวนัสปีได้เล่าเดนเอาเกษตรีพิเศษทุกปีเลยอันนี้ท้าเวชีน้าโซราดาสิกาวซิลเลตมาเกษตรีกิสาว ลูกเก็บยังตาวมีรอวันเนี่ยมีแต่ยังตาวมีนี่เนี่ยที่ต้านทารายจ้ะไอ้ดอกลูกอัจฉริยะเลยปูมีอะไรมีแต่ก็เกเกเรสุดเลยจีตัวก็ลุยนั่นท้องเราไปสีละเนาะที่จีตัวก็อะคู่แต่แกยีพีเต้นเนี่ยแต่ขยันเลยจีตัวเนี่ยใส่ไปติดติดที่คู่ไปสีแกจะยีบอกอย่าไปปล่อยจีดีบอลันดียารีบาลุงเนื้อตัวเลยอาณาติงไล่เด็กกามาปลายจารีพานาสีดาลุงเนาะน้าลุงเฮียร์ ตอนเร่งช่องตัวจ้าเสด็จสู่จังหวัดลูกดอกทวีเร่งช่องตัวจ้าเอริกาจ้ารอที่ลูกมีลูกเนี่ยสุดาลูกเนี่ยเอริยาลูกไหนนะแต่ส่งไปดอกส่งตัวสั่งลูกเนี่ยที่ลูกเอริยังอาการยอดตัวเร็วไม่ใช่หรอกปีอีสิบแต่เนี่ยตัวลูกเล็กเช่นจ้าเนาะเอริกามายันเดียกับเปียบยาตัวเร็วอากูส่งยี่เวดีกับจงเนี่ยยี่ลันเนี่ยเนี่ยแต่ก็ประมาณเดียดามาเลยต้องพิมพ์ว่า เนี่ยเรื่องที่ได้ไอ้ดอกรีบไปได้บ่อยอะไรสั่งลิซูรามาชีตลาบเพียบมีดอกยี่บีเกษัยตัวจังหวัดเนี่ยบ้านถ้าชีนี่ได้ไปมาแล้วดีลูกมีจังหวัดไอ้ดอกคุณลุงมีดอกเตี้ยเบี้ยวเตี้ยสมุนเดียร์มีอะไรได้เปล่าไหนเช่นจีโรจินฟิลิปปินส์เนาะแต่ชาดอที่ได้ยุบปีโรบารูแต่มองไหนอ่ะตัวเตี้ยหมูเตี้ยพิจาร์ถ้าเป็นแม่พิจารณาเดียร์มีมาบีอาเตี้ยเบี้ยว
Pongche tai kai da dua garo lei ni yahaji ni atau ma piya ri. Sabte mala sate yen ni da piwa ai ta nai ngan lo di ji mu da kan ni yare che. Sakong si ta ga yahaji ni ne nau cho la sho piya miau ri leke go ma pongche tai kai mu ri lo ke re. Eri che ma ve tai li da ga tai pi lu ri piya ta chi lek pe ga lu ri ne ma pe ga lu ri dua. Sana ye kari chabi lari lo. Aido, yama sita ne, thai ne, nai shim mido, pyoja viban jalari, lukun yama, do duya. Tegero lem ti, yama sita ka, yaha yini wu keze ji ma tou ne dura, asin la ya wan nere, no? Turu ma, piyo, yote se ka le shi dire. Aneri so alata ka keze ji tue, yaha yin we lo so bido, mengeno tai minga boku do san chu ji yo, tamra uwi mingo wa. တရားဆွဲရည်တွေတကယ်ဆိုရှယ်မီဒီယာမှာလူတွေဘာပြောတယ်ဆိုတာမရောလိုက်မတိတာမဟုတ်တိတယ်သူထောက်လိုင်းကိုရကဒါအစင်ကန်တာတင်တယ်သူအဲ့ဒါကိုပုံမှန်ဖတ်လိရှိတယ်ဒီတော့ရေဘေးတင်းတဲ့ပြည်သူတွေရေဘေးဖြစ်နေတဲ့ဆိုတာကဲပါကူပါတစားတာနဲ့អော်နေကြတာသူမတိတာမဟုတ်ဒါမဲ့အဲ့လိုမြင်နေတဲ့ကြားတွေကကဲဘူးကူဘူးမလုပ်ပဲနဲ့နေနိုင်တာကျွန်တော်တို့ဒီလူဘလို့စိတ်နဲ့အသက်ရှင်နေတယ်ဆ
ော့လက်လွတ်လိုက်ရတယ်ဆိုတော့ပုံချက်အမျိုးတွေကိုပုံသွားကျဲတာစစ်ကြောင်းထိုးတာတွေစတိုင်းလုပ်နေတယ်သူရဲ့အဓိကပြစ်မှတ်ကတော့ဩဂုတ်လတည်းကကြာသွားတဲ့ရမခအပြင်မန္တလေးတိုင်းကမြို့တွေနော်မန္တလေးနဲ့ပြည်ဦးလွင်တို့ဒီနီးကပ်ချင်းချောက်ခံနေရတဲ့အချိန်ဆိုတော့သူရဲ့စစ်တပ်ထောက်ခံသူအတိုင်းဝိုင်းမှာလည်းအကြီးကျယ်ပေါက်ကွဲပြီးတော့သူ့ကိုဆင်းပါဆိုတဲ့ဟာမျိုးထုတ်ပြောလာတဲ့အချိန်အဲဒီမှာဒါကိုပဲဥစားပေးတယ်သူမန္တလေးတောင်ကြီးလွိုက်ကောစီဆိုင်တွေကိုသွားလူလုံးထွက်ပြပြီးတော့အဲဒီဆုံရှုံတဲ့နယ်မြေတွေပြန်ပြီးတော့ထိုးစစ်ဆင်ပါမယ်ဆိုတာမျိုးတွင်တွင်ပြောတော့ဒီဟာတွေကိုပြန်ရအောင်ဆိုပြီးတော့ပုံကျဲတာလက်နဲ့ကြီးနဲ့ပစ်တာတွေဒါစတိုက်လုံးဒါလည်းသူတက်တဲ့လူတွေစိတ်သက်ကြနေတယ်လူတွေရောသူ့ကိုထောက်ကန်တဲ့လူတွေစိတ်သက်ကြနေတာတွေရောစိတ်သက်ဆွဲတင်ကြီးပေါ့သူကြိုးလုံနေတာပဲပြောသူတည်းသူ့အတွက်ကတော့ပြည်သူတွေအစဉ်ပြေဖို့ဆိုတာတဲ့သူ့ကိုသူအစဉ်ပြေဖို့ပဲအလေးထားတာကနေပြီးတော့အခုလိုရေပေးတင့်နေတဲ့အချိန်မှာလည်းပုံကျဲဒီကြောင့်တိုက်ခိုက်မှုလုပ်တယ်ဟာဖြစ်ပါတယ်အချိန်ချင်းဒီလက်တလောပေါ့လေကြုံတွေ့လိုက်ရတယ်ဒီရေပေးကနေဘယ်လိုမျိုးသင်ခန်းစာတွေရလိုက်စီလဲပြီးတော့တကူရေးစာအနေနဲ့ဒီစိုးရတဲ့အခြေအနေကိုကြည့်ပြီးတော့ဘယ်လိုမျိုးအတွေးမျိုးတွေဝင်စေသလဲရှင်ယာဂီမုံတိုင်းရဲ့ဘဟုချက်ကတရုတ်မှာရော PNM မှာရောနော်အဲ့ဒီမှာဖြစ်ဒါမဲ့မြန်မာမှာကအသေးပြောက်အများဆုံး PNM မှာတက်တော့ဟိုအဖျားရက်ခတ်ယုံနဲ့ဒီလောက်ထိဖြစ်ရတယ်ဆိုတာပြောရရင်တော့ပေါ်လွင်တာကတော့ကြိုတင်ပြင်ဆင်မှုမှာအင်မတန်အားနည်းတယ်ဆိုတော့အဲ့တော့ကျွန်တော်နိုင်ငံကြီးကတဘာဝဘေးရန်တွေကိုကာကွယ်နိုင်မှု vulnerable ဖြစ်တဲ့အင်မတန်အားနည်းတဲ့နိုင်ငံဖြစ်နေတယ်ဆိုတာထင်ရှားတယ်နော်တဘာမှာလည်း climate change ကရာသီဥတုပြောင်းလဲမှုဖြစ်စဉ်ကဒီသမုဒ္ဒရာကြီးကပုံနှွေးတဲ့အခါကျတော့မုန်တိုင်းတွေကပို့ပြီးတော့အားပြင်းလာတယ်ဖြစ်အားပြင်းစေတယ်ဒါသိပ္ပံပညာရှင်တွေကဒီဟာကိုသတိပေးထားတာကြားလာပြီအဲ့တော့နောင်လဲဖြက်အားပြင်းတဲ့မုံတိုင်းတွေဆက်လာနေဦးမှာပဲเนาะအခုဒီယာဂီကိစ္စတော့ကျွန်တော်တို့ကမပြတ်သေးဘူးနောင်မုံတိုင်းတခုဟိုတောင်တရုတ်ပင်လယ်မှာတဲနေအဲ့လိုဒီ climate change အကျိုးဆက်တွေဖြစ်တဲ့ဟာကျွန်တော်တို့မြန်မာလိုဖွင့်ပြိုးဆဲနိုင်ငံတွေကဒါပို့ပြီးတော့ခံကြရမှာဒီအခြေအနေမှာပြင်ဆင်နိုင်မှုကအထူးကအပျက်စီးကိုတက်တာစီမှာအခုဆိုရင်ဒါဖိလစ်ပိုင်နဲ့နိုင်ရှင်ပြီးပြောရင်ဒီပိုင်းမှာပြောရရင်အသေးပြောက်အမတန်နေတယ်အဲ့ဒါပါလဲဆိုတော့ကြိုတင်ပြင်ဆင်မှုအကောင်လို့ကယ်ဆယ်ရေးရန်နေရရှိလို့သူ့ရဲ့အစိုးရနဲ့လူထုပူးပေါင်းအောင်ဆောင်ရွက်မှုတွေအကောင်လို့တစ်ချိန်တည်းမှာမြန်မာကတော့စစ်တပ်အုပ်ချုပ်နေတာဒါအာဏာသိမ်းတာအသေးပြောက်များတဲ့အကြောင်းရင်းဖြစ်လာတာပေါ့နော်ပြန်ပြီးတော့ပြန်ကြည့်ကျွန်တော်တို့တမိုင်းမှာ2008နာကိဒါစစ်တပ်အုပ်ချုပ်တဲ့ကာလမောခဒီအီအီမုံတိုင်းနေမှာဒီဖြစ်ပျက်ဒီမှာလဲအတိုင်းစားလုံးကဲပြီးတော့ပျက်စီးဆုံးရှုံးမှုဖြစ်တယ်။နောက်တစ်ဖက်မှာတိုင်းပြည်ရဲ့ပြည်တွင်းမှာဖြစ်တဲ့ပြဿနာတဘာဝတန်ဟန်ဇာတာတွေကိုအလွန်မင်းထုတ်ယူတုံ့ဆွဲတာနော်။အဲ့တော့မြေပြိုတဲ့ကြီးကြီးတာတွေနဲ့မြေပြိုတာတွေကပို့ပြီးတော့ခံကြ။အခု
အစိုးဆုံးကြုံတဲ့ဒေတာတွေပြတဲ့တက်ကုန်းလို့ရမဲတဲ့နော်နောက်ရှမ်ပီနဲ့မြန်မာဒီအလဲပိုင်းကိုခြားတာတဲ့ရှမ်းယူမနဲ့ပကိုယူမတောင်းတန်းနေစုံတဲ့နေရာဒီနေရာတွေမှာတရားမဝင်တစ်ထုတ်လို့မူအင်မတန်မအားကောင်းတာတောင်းနေဖြူပြီးတော့ရွှေတူးတာတတ်တူရှာတာတွေလည်းအင်မတန်လုတ်တဲ့ဒေတာတွေဖြစ်တယ်ရမဲတဲ့ကဒါရွာလိုက်ကိုမြေပြိုတန်းခံရရအဲ့တော့ကျွန်တော်တို့ရဲ့အနေထားက ဆိုးဆူကဘယ်တော့ပြုတ်မလဲဆိုတာဒါမသိသေးဘူးဒါပေမဲ့ရေဘေးလိုမုံတိုင်းအန်နီလိုမလင်လောက်တာဒီဘဝဘေးအန်နီရီကချိန်မွေးဆက်ဖြစ်လာနိုင်နေတယ်အဲ့တော့မင်းအောင်လိုင်တို့လူတွေစီကတော့ထိရောက်တဲ့အကူကြီးရဖို့လမ်းမမြင်ဘူးသူ့မှာပလန်အေးလည်းမရှိဘူးပလန်ဘီလည်းမရှိဘူးဘာပလန်မှလည်းမစွဲတော့နေပြီးတော့နဲ့အနီးတစ်ဝိုက်တောင်သူမကယ်နိုင်တာရေကြီးတော့ပြောရရင်အဲဒီရိုဘင်ဆောင်းတိနေတယ်လို့ပ
ပါလုံးလဲလူလူတဲမှာဒီလိုမျိုးတပါဝပေးရတဲ့ကျူတင်သတိပေးတာတွေရလာတာနဲ့မြအရေးကြီးစာရဲစာရဲနေတံပိုးကြီးလက်ဝဲကျနာတွေဒါတွေစနစ်တကျထုတ်ပြီးတော့နောက်တကိုးကြီးစာပစ္စည်းတွေဖြစ်တဲ့တံမီမီချပါဝပန်းဖုံးရေဒီယိုအစားတောက်ရေစာတဲ့ပစ္စည်းတွေကိုပါအောင်ယူပြီးတော့ဘေးလွတ်မဲ့အနည်းဆုံးထိတာကိုအများဆုံးပြောင်းရွှေ့နေထိုင်တာတွေလုပ်ပြီးတော့ โอ้แต่กูชินตาเอาแต่เบลลุเอาจันซองจ้าบาลูกเว้ยโอเคเสียดิตะบะเอดิโทเรียลทอล์กอะซีซั่นโกดิมาเบลชนะไล่ไปเสียเสียรอบตะบะดิมาไล่เปลี่ยนเลยส่งตัวยาวมาเสียโอเคเจซูบาครับ จมารุเมซิมาเรดิโอกาထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းစာမားတွေစက်တွေမင်းညာချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ချက်ပြချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို ကျမတို့ရဲ့မြစီမာရေဒီယိုဆောင်းပါရှင်ဆိုတဲ့တယ်လီဂရမ်ဂရုပကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ချက်ပြချက်တွေကိုကြိုဆိုပါတယ်ရှင်။မြစီမာရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကြမ်းမာချမ်းသာပါစေလို့မြစီမာရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်။မြန်
မြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။